ဒါမဲ့ရပိုင်းတွင်းမှာမြမရိုးရအတာတချံပွဲတော်နေရတွေရောက်လာတော့မှာပါ2020ခုနှစ် NLD အစိုးရလက်ထက်ကကိုဗစ်ရောဂါအခြေအနေတွေကြောင့်တချံပွဲတော်မလုပ်ဖြစ်ခဲ့သလိုမနေ့က2021ခုနှစ်မှာလည်းစစ်တပ်အာဏာသိမ်းခဲ့တဲ့အတွက်တချံပွဲတော်မလုပ်ဖြစ်ခဲ့ပါဘူးဒီနှစ်မှာတော့စစ်ကောင်စီကတချံပွဲတော်ကိုစီစီကားကားကျင်းပနိုင်ရေးကြိုးပမ်းနေပါတယ်ရခိုင်မန္တလေးနဲ့မြို့ကြီးတွေမှာမြို့တော်ဝန်မန်ဒက်တွေစောက်ပြီးနေပါပြီဒါပေမဲ့ပြည်သူတွေရဲ့ပုဂ္ဂလိကမန်ဒက်တွေတော့မရှိသလောက်ကိုရှားပါတယ်စစ်အာဏာရှင်ဆန့်ကျင်ရေးအင်အားစုတွေကတော့စစ်ကောင်စီလုပ်မဲ့ဒီနှစ်တချံကိုပူးပေါင်းပါဝင်ခြင်းမလုပ်ဖို့နဲ့ဒေသကာဝေးတပ်ဖွဲ့ PDF တွေ NRP စစ်ရေးလှုပ်ရှားမှု CDM ဝန်ထမ်းတွေကိုထောက်ပံ့အားပေးစကားပြောကြဖို့အပြော်တချံမလုပ်ဘဲတော်လန်တချံဖြစ်ဆင်နွှဲကြဖို့နှိုးဆော်ထားပါတယ်။တပိတ်အင်အားစုအများအပြားစုဖွဲ့ထားတဲ့အထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကတချံမှာဘလို့ဆင်နွှဲကြပါဆိုပြီးပြည်သူတွေကိုနှိုးဆော်တိုက်တွန်းထားတာတွေနဲ့ပတ်သက်လို့မန္တလေးမြို့ကတပိတ်ခေါင်းဆောင်ဒေါက်တာတေဇာဆန်းကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ကိုတေဇာဆန်းရေမင်္ဂလာပါ။ဒီနှစ်တချံကိုစစ်ကောင်စီကစီစီကားကားကျင်းပနိုင်မှုစ조사နေရတဲ့ပတ်သက်လို့အရင်ဆုံးဗာများပြောချင်ပါတယ်ခင်ဗျ။အရင်ဆုံးကကျွန်တော်တို့ပြည်သူလူထုတရလုံးနားလေကျွန်တော်တို့ဒါနားလေပေါ်ပေါက်ထားလက်ရှိကာလမဟာကာလလေဘယ်လိုကာလလဲကျွန်တော်တို့ကတော်လန်ရေးကာလတရဖြစ်တယ်။ကျွန်တော်တို့ပြည်သူလူထုတရလုံးပါဝင်ဆင်နွှဲနေတဲ့ပြည်သူတော်လန်ရေးအပြီးဆုံးနေတဲ့တော်လည်ရေးကိုကျွန်တော်ကဆက်လက်ဆင်နွှဲနေရတယ်။တို့တော့ဒီအချိန်ကိုဒီခုကြာရောက်လာတဲ့မြန်မာနှစ်တစ်ခုအတာတကြံကိုခွင်ကောင်းယူရမေရှာအကျိုးဟဲ့လားအကြောင်းပြရတော့ဟိုအမျက်ထုတ်ဖို့ကြိုးစားနေတဲ့ပုံစံပါတချို့။ဒါကတော့ပါတယ်ဆိုဒီအကြံဖက်အနာတစ်စ်တို့တို့ဘယ်လိုအမျက်ထုတ်ဖို့ကြိုးစားနေလဲဆိုတော့ဒီတိုင်းပြည်ကပေါ့ဗျာပုံမှန်အနေထားဖြစ်နေပါဘူး။အဲ့တိုင်းပြည်ကပုံမှန်အတိုင်းလဲပတ်နေပြီးပြည်သူပြည်သားတွေတိုင်းပြည်ပြည်သားတွေလည်းပုံမှန်နဲ့နေသားကြနေပြီဆိုတော့ပြဖို့ရတယ်။ကိုယ်လမ်းတပင်နေပြိုပွဲရှင်ကိုလည်းလုကူရတော့ဒီတချံရဲမှမရှိမှတော့ရှောက်လုပ်ခဲ့တာ။မင်းတို့မအောင်ဘူး။ဒီတချံကြတော့တို့ကတော့ဒီတချံကိုဘောနော်တချံဆိုတာမြမရိုးရဆင်းတာ။ဒါကိုတို့ကခုထုံးလုံးရမယ်ရှာပြီးတော့ကိုယ်လမ်းတပင်အကြီးကျယ်ဆုံးကိုကျင်းပူလာတယ်ခုနကရှိမှကိုပြောခဲ့လို့နော်။ဟိုမန်လေးတို့ပြောဆိုရင်လည်းတုံးပေးမှာနော်။ညံကုန်မှာလည်းအဲ့လိုမန်နဲ့ကြီးတွေလုပ်ကိုကနောက်ဆုံးဘာတင်းတင်းမြူတင်းတင်းရရက်ကွက်တချံဒီဘာတချံလုပ်ကိုအင်းတာတွေဖတ်ဖို့ဆိုတာထော်တယ်လေ၆တခါပေါ့ဗျာ။စီဝါရီတမားတွေဆိုတော့ပြစ်မနေဒီကြံမှာမနဲ့ပူရမယ်ဟဲ့လားနော်။ဘာလုပ်ရမလဲညာလုပ်ရမလဲဆိုတာမျိုးနော်။လုပ်ငန်းရှိတွေပြရပေးတယ်။ဒါပါတောင်လေပြည်သူလူထုကိုစေနာရှိဖို့ဒါလုံးဝမဟုတ်ဘူးနော်။သူတို့အကျိုးအတွက်ဒီအကြံဖက်စစ်အုပ်ဆိုတော့သူတို့အကျိုးအတွက်သူတို့သုံးနေတာ။သူတို့ဘာပြရတော့ကဘာမှာဘာကြီးလို့သူတို့ပြကြတာမြန်မာနိုင်ငံကြီးကတော့ပုံမှန်ဖြစ်နေပါပြည်သူလူထုတွေကလည်းနေသားကြနေပါဒီအာဏာရှင်စနစ်အောက်မှာသားကြသွားပြီးပွဲလမ်းတပင်းကြီးကျင်းပနေပြီ။စီကားနေပြီဆိုတာကိုအင်းလုံးကြံဖန်တီးဖို့ရတာအကြံကိုအကြောင်းပြပြီးနိုင်ငံရေးအမျက်ထုတ်ဖို့ဒါစေအောင်စုကစူးစမ်းနေခြင်းဖြစ်တယ်လို့ဒါကျွန်တော်တို့ပြည်သူလူထုကိုပြည်ရနေတာအတင်ပြအပြပေးလိုပါတယ်ဒါကြောင့်ဒီစေအောင်စုရဲ့ဒီလက်ခွက်ဒီထောင်ချောက်ထဲမှာကျွန်တော်တို့ပါမသွားကြဖို့လေဒါအမှန်တရားအရေးကြီးတယ်ဆိုတာဒါမှမဟုတ်ဒီအဲ့ဒါကိုပြောပြပါမယ်အခုစစ်ကောင်စီနဲ့နောက်သူတို့နဲ့ပတ်သက်သူတွေလုံမဲ့ကြံမန်းတက်တွေမှာအမှုပညာရှင်တချို့ကလည်းဖြောပြီးမဲ့အကြောင်းပိုစတာတွေကိုတွေ့ရတယ်ဒီပေါ်ရောကိုတေဇာဆန်းတို့ဗာများပြောရှင်ပါတယ်။ဒါပေါ့ဗျာ။အဲ့တော့ကျွန်တော်တို့ဒီတစ်ဖက်ကစေအောင်စုရယ်စေအောင်စုနဲ့ပေါ့နော်။ဒီနိစ္စရာပတ်သက်ရာပေါ့နော်။ဒီပုံကိုဒါတွေရှိကြတယ်ပဲ။ဒါတော်တန်ကြီးဆက်ဆက်ပါနော်။ဒါရှိကြတယ်။အဲ့လိုလူဒန်းစားတလွာဆိုတာရှိကြပါတယ်ပေါ့နော်။အဲ့တော့တို့ကတော့ဒီအကြံကိုအကြောင်းပြုပြီးတော့ဒါလောက်ကြမှာအပြောအပားတွေအပြောတဲ့ကြံဖြစ်ပေါ့ဗျာ။ဒီသူ့ရောင်အပြောတဲ့ကြံမှာပါဝင်ကြတာမျိုးတိလိုပဲဖြစ်စေမတိလိုပဲဖြစ်စေပေါ့နော်။ဒါပါဝင်ကြမဲ့လူဒန်းစားတလွာတခုလေဒါနော်အင်မတန်မှနည်းတဲ့အတော်တွေရှိမယ်ပေါ့နော်။အဲ့အများစုကြီးကတိကျတယ်ဗျာဒါတွေကစေအုပ်စုကလုပ်ကြံဟိုဖန်တီးနေပြီဖြစ်တယ်။အဲ့စေအုပ်စုအနေနဲ့ကတော့သူ့ကိုမတော်တမ်းမဆန့်ကျင်တော့ပြီးရောပဲ။ပြည်သူတွေပြောကြပါကြပါစေနော်။ဆိုတာစေနာစေနာကောင်းမှုနော်။အပြုံအပားတွေကိုနစ်သွားအောင်အခုဆိုရင်လည်းဖြစ်တယ်ကျွန်တော်တို့ဟိုမှာလောင်ကစားတွေလုပ်မဖမ်းဘူး။ဒီကသူ့ကိုမဆန့်ကျင်မတော်တမ်းပြီးရောဆိုတော့ဒီမကောင်းတဲ့စိတ်ပေါ်ပဲဘသူသေးသေးငတိမာပြီးရောတန်းကြီးပါဖြစ်သွားပါဘူး။ဒါတို့အာနာဒီမျက်နေပြီးရောဆိုတော့စိတ်နဲ့ကဖန်တီးနေခြင်းဖြစ်တယ်။သို့တော့ကျွန်တော်တို့ပြည်သူအများစုကြီးကတော့အော်ကောင်းကောင်းကြီးနားလေကောင်းကောင်းကြီးကိုနားလေဟိုကျွန်တော်တို့ထင်ထားတာတော့ကျွန်တော်တို့ပြည်သူကိုရှော့မတက်သေးပြည်သူတို့ရဲ့စိတ်နိုင်ငံရေးစိတ်အခြေအနေပေါ့အခုကျွန်တော်တို့လုပ်ရတယ်ပြည်သူကဒီအပြော်မပားတယ်ဒီပြော်ပွဲရှင်ပွဲအပြော်တဲ့ချမ်းသူ့ကြောင့်ကြမှာခက်ပြည်သူအစ်မန်အများကြီးကလုံးဝပါဖို့ဌာနမရှိဘူးဒါတို့မစူးမတိုက်တွန်းလို့မဟုတ်သူတို့ရဲ့ပင်ကိုဘဝပေးအသိနဲ့ဟိုကသူပါမှာဟုတ်ကဲ့ပါဒါဆိုကိုရီဇာဆန်းတို့တပည့်အင်အားစုတွေဘက်ကနှိုးဆော်နေတဲ့တော်လှန်တဲ့ချမ်းဆိုတာကဘယ်လိုမျိုးလဲတကြံနေရတီကိုဘလို့ဖြတ်တန်းမှုပြည်သူတွေကိုနှိုးဆော်တိုက်တွန်းချင်တာလဲပထမဆုံးကျွန်တော်တို့တကြံအကျိုးနဲ့အကျက်ပေါ့ဗျာဒီနှစ်ရက်ပေါ့နော်ဟိုကျွန်တော်ပြော
ဲ့စက်သုံးရက်နဲ့စက်သေးရက်ပြီးပြည့်စက်သုံးစက်သေးအကျိုးအကျဉ်းနှစ်ရက်ကတော့ကျွန်တော်တို့ပါလဲဆိုတော့ခုနကပြောတော်လည်ရင်မှာတက်ဦးကနေခြေထဲကနေပါဝင်နေတဲ့အင်အားစုကြီးပါဝင်ခဲ့တဲ့ပြည့်စက်ခဲ့တယ်ဒါကတော့ပါလဲကျွန်တော်တို့ကြာဆုံးခဲ့ရတဲ့ကျွန်တော်တို့ရဲ့ရဲဘော်အာဇာနည်ပုဂ္ဂိုလ်ပေါင်းခဲ့တယ်ကျွန်တော်ဒီຫນွေဦးတော်လည်ရင်ကိုကြည့်မယ်ဆိုရင်ကျွန်တော်ထောင်ကနန်းများစွာနော်ကျွန်တော်တို့အကျဉ်းကျနေတဲ့လူတွေကောင်းကြီးအဲ့တော့ဒီကြာဆုံးခဲ့တဲ့ပြည်သူတွေကျွန်တော်တို့လူရဲကောင်းတွေရဲ့အကျဉ်းကျနေတဲ့ကျွန်တော်တို့ရဲဘော်မိတ်ဆွေတွေရဲ့ကျွန်တော်တို့ကကိုညကြလေးစားကြဖို့ကွန်ပျူတာဖြစ်တယ်ကျွန်တော်တို့အချင်းကြရဲဘော်တွေမှာသူတို့ကြံ့ရစ်တူဒါဆိုပြီးဒီတချို့တော့ကျွန်တော်တို့ကြားရတယ်အချင်းကြရဲဘော်တွေမှာထောင်ဝင်စားအခက်အများကြီးရှိတယ်အဲ့တော့ကျွန်တော်တို့တက်နေမှာကူညီကြမယ်ကြာထောင်ဝင်စားနဲ့ပတ်သက်ပြီးကူညီကြမယ်ကြံ့ရစ်တဲ့မိသားစုကျွန်တော်တို့ကြာဆုံးခဲ့တဲ့လူတွေကောင်းတွေအချင်းကြရဲဘော်တွေရဲ့မိသားစုသူတို့မိသားစုတွေမှာအခက်အခဲတွေအများကြီးရှိကြတယ်ကျွန်တော်တို့သိသူတို့ကိုကျွန်တော်တို့နော်ဝေးတက်နိုင်ဝေးရတဲ့ပုံပြီးတော့နောက်ဆုံးနဲ့ကျွန်တော်ကွန်ပျူတာမှာလေးစားသူတို့ကြံ့ရစ်တဲ့မိသားစုအားပြင်းစကားတွေပြောရတယ်ဒီမှာဒီအတော့ခုကတော့ကျွန်တော်တို့ဒီချိန်မှာတော်တဲ့ကြောင်းနေပါဗျာဒီတန်လိုင်းဆိုတာလည်းမရအခုဆိုရင်မိုးရီရလည်းရွာအငငယ်အပြက်ပြက်နဲ့တိုင်းပြည်နဲ့လူလူတွေနော်အပူမပါတဲ့ကိုအသက်ကိုအရင်ဒီစတဲ့ပြီးတော့တိုက်ပွဲဝင်နေတယ်ကျွန်တော်တို့ PDF တွေပေါ့တိမ်ပေါင်းများစွာရှိကျွန်တော်တို့ ER ကိုတော်လည်ရေးတိုင်းရင်းသားတော်လည်ရေးအဖွဲ့ကြီးစစ်တီတော်ကြီးအားရှိအဲ့တော့ဒီသူရဲ့ကောင်းကိုကျွန်တော်တို့ PDF ER ကိုသူရဲ့ကောင်းကိုကျွန်တော်တို့ဂုဏ်ပြုကြဖို့လိုတယ်ကုညီကြဖို့လိုတယ်အားပေးကြဖို့အဲ့တော့ကျွန်တော်တို့ဒီကြံအကျိုးနဲ့အကျက်အကျိုးနဲ့အကျက်ပေါ့နော်ဒီနှစ်ရက်မှာကျွန်တော်တို့ဒီ PDF တွေအရာကိုလုပ်ရမယ်ကျွန်တော်တို့ပို့ပြီး click click တွေပို့ပြီး click ကြဘုန်းကြီးကျွန်တော်တို့ဘူးဝယ်ကြမယ်ကျွန်တော်တို့ PRF လို့ခေါ်တဲ့ဒီပုံစံရေးအတွက်ပေါ့နော်ထောက်ပံ့ပို့ဆောင်ရေးမိသားစုဝင်ပြီးတော့ကျွန်တော်တို့ကူညီကြမယ်ဗျာကိုယ်ငွေကြေးတော်တဲ့တောင်းတဲ့ဖုန်းလိုင်းရတဲ့ငွေကြေးပို့ဆက်ပြီးတော့အားပေးဖို့စကားကြည့်ကြပါဗျာစတဲ့ဒီတော်လိုင်းမှာပေးဆက်ပါဝင်နေတဲ့နော်ပုဂ္ဂိုလ်တွေလေးစားကြီးပုံပြူကြီးတိမက်ကြီးထောက်ကန့်ကြီးကြီးဆိုတာလူလူတောက်ရှားမှုကြီးတော့ွယ်တို့ဒါနော်ဆောင်ရွက်ကြဖို့ဖြစ်ပါလေဆိုတာအကျိုးနဲ့အကျင့်ရဲ့ကျွန်တော်တို့တိုက်တွန်းမှုဆိုဖြစ်တယ်တစ်ဖက်မှာလည်းကျွန်တော်တကြမ်းပြိနဲ့လည်းလိုက်ဖက်တယ်ကျွန်တော်တို့ဒါအနည်းကလည်းလုပ်ဖက်ရပါမယ်အတာအိုးတပိတ်တကြမ်းမှာတို့အတာအိုးတွေပူရတယ်အိမ်ခွေးမှာလည်းဆောင်ရွက်ကြဖို့ရပါတယ်နော်ဒီအတာအိုးတပိတ်တွေကိုကျွန်တော်တို့နော်ဆင်ရွေးကြလို့ရတယ်အတာအိုးပို့မယ်အတာအိုးမှာကျွန်တော်တို့ကနော်လက်သုံးချောင်းထောင်တဲ့ဒီဂီတာတွေပြရမယ်ကျွန်တော်တို့ဒါနော်ဒီရိုဘောအများကြီးနော်လုံးဝအထုတ်ပြမရပြရတဲ့ဒီစလိုက်ပြစသားလေးတွေအတာအိုးတပိတ်အိမ်တိုင်းအိမ်တိုင်းမှာဆင်ရွှဲကြဖို့ကျွန်တော်တို့တိုက်တွန်းလိုပါတယ်ခင်ဗျာနောက်ပြီးကျွန်တော်တို့ဆက်ပြီးတော့ကြာရောက်မယ်အကျိုးအကြပြီးကျွန်တော်အကျက်နဲ့အကျက်ခရက်ရှိပါတယ်ကျွန်တော်တို့15နဲ့16 April ဒီ15 16အကျက်နဲ့အကျက်ကတော့ဘာအတွက်လဲဆိုတော့ကျွန်တော်တို့ရဲ့အာနာပီဆန် CDM ဒီလေကောင်းကြီးအတွက်ဖြစ်ပါတယ်ကျွန်တော်စစ်ကောင်စီရဲ့အကြမ်းဖက်မှုမီးရှို့မှုတပ်ဖြတ်မှုတွေတောင်းနော်ဒီစကြောင်းခုံးမှုတွေကြောင့်ရွာလုံးကျွတ်ထွက်ပြေးနေရတဲ့စီပေးသိစီပေးဆောင်ပြည်သူတွေအတွက်ဖြစ်တယ်။အဲ့တော့ဒီကျွန်တော်တို့အကြက်နဲ့အကြက်နှစ်ရက်မှာတော့ကျွန်တော်တို့ရဲ့ CDM ပြွေးကောင်းကိုကျွန်တော်တို့ဂုဏ်ပြုကြပါဗျာ။အားပေးကြ၊ကူညီကြ၊ထောက်ပံ့ကြ။ကျွန်တော်တို့စီပေးသိစီပေးဆောင်ပြည်သူတွေကျွန်တော်တို့ပုံမှန်ချင်မှာအများကြီးရှိတယ်။ကျွန်တော်တို့ပုံမှန်ချင်မှာ CDM ပြွေးကောင်းဘေးစ်တွေအများကြီးရှိတယ်။ဒီခါဒီမှာကျွန်တော်တို့က CDM ပြွေးကောင်းတွေပေါ်ကတော်လည်ရေးမှာအင်မတန်မှအရေးပါဘူးပဲ။ဟိုမီဒီယိုကန်ထားကိုဖြစ်နေတဲ့ဒီချိန်မှာအားလုံးက PDF အဒီချိန်မှာနော်ပါဆိုတော့အဲ့ချိန်မှာကျွန်တော်တို့ရဲ့ဒီတကယ်တမ်းတော့ရုံးမတက်ပဲရုတ်ထွက်ခဲ့ကြရတယ်။ CD တွေကောင်းပြီးအခန်းကဏ္ဍနဲ့တန်ဖို့ကျွန်တော်တို့ဒါလေးလေးနက်နက်ပြင်မပြူဘူးလို့ပါ။ဒါကြောင့်ဒီတကြံကာလမှာကျွန်တော်တို့ကနော်ဒီကျက်နဲ့အတက်နှစ်ရက်မှာတော့ CD ပြည့်ရဲကောင်းပြီးရယ်စစ်ပေးသိစစ်ပေးချောင်းပြည့်ပြီးပြီကိုထောက်ပံ့ရင်းကူညီရင်းစာနာရင်းအားပေးရင်းလုပ်ငန်းတွေကိုလူထုတို့ရှာမှုဒီတရက်တော့ပဲလူတိုင်းလူတိုင်းကလုပ်ကြမယ်။ပြိုးနိုင်ငံမှာပဲပြည်သူ55တန်းချီဒီ55တပ်ပြည်သူတွေရတာဒီလှူရှားမှုတွေအကျိုးအကျအကျက်တက်ပြီးနော်ထောက်ပံ့ကူညီခြင်းစာနာခြင်းဖိမတ်ဒီလှူရှားမှုတွေလူတိုင်းကသာလုပ်ကြမှာဖြစ်တယ်ကျွန်တော်တို့ PDF တွေကအများကြီးကျွန်တော်တို့ထောက်ပံ့ကူညီနေမှာဖြစ်တယ်ကျွန်တော်တို့ CDM တွေအများကြီးအားတက်သွားမှာဖြစ်တယ်ကျွန်တော်နောက်ဆုံးပုံပုံပြောမယ်ပြည်သူတို့ငွေမတက်နိုင်လေနဲ့ကူညီဖို့လေနဲ့အားပေးစကားပြောဖို့အင်းနဲ့ပြည်သူတို့ဖုန်းတက်ဖို့ဆက်ပြီးကြပါကူညီပေးကြပါအားပေးစကားပြောပေးကြပါနော်ငွေတက်နိုင်တဲ့သူကငွေပစ္စည်းတက်နိုင်တဲ့သူကပစ္စည်းအဲ့တော့ငွေအားလူအားစိတ်အားပေါ်ပါဟုတ်အခုကျွန်တော်တို့ဖြစ်မနေလောက်အောင်အလုပ်ကြည့်တော့ပဲဒီကြမ်းကလာမှာကျွန်တော်တို့လောက်ကြဘူးဒါကျွန်တော်တို့ပြည်သူလူထုလေးလေးနက်နက်ဖြစ်နေတယ်ဒါဒီကျွန်တော်တော်လန်ကြီးဘက်လုံးဝတိုက်ရိုက်ထောက်ပံ့ဖြစ်တယ်နော်တော်လန်ကြီးကလာနဲ့လိုက်ဖက်တဲ့တော်လန်ပဲချက်ထားပါအဲ့တော့နောက်ဆုံးကတော့ကျွန်တော်တို့18ရက်နေ့ April 19နေ့စံတရနေ့အဲ့တော့နေ့စံတရနေ့ဆိုတာကျွန်တော်တို့ကမြမရိုးရာစင်တာမှာအဲ့နေ့မှာကျွန်တော်တို့ကလာပြေယူကြတယ်ခလာကဒီမြမရိုးကြတယ်အဲ့တော့ကျွန်တော်တို့မကောင်းတဲ့မိစ္ဆာတွေကောင်းထုတ်တယ်သံမုံပြီးကြတယ်ဘာလဲဘာလဲညတယ်ပါလို့အခုလဲကျွန်တော်တို့ကတန်ဖုံးပြရကျွန်တော်တို့တန်ဖုံးပြတဲ့ပြေလောက်ရမယ်ကျွန်တော်တို့မောင်းထုတ်ဖို့ကအကြက်ဖက်ဖက်စစ်မိစ္ဆာတွေပါမောင်းထုတ်ဖို့ဒါကြောင့်ကျွန်တော်တို့တစ္ဆန်တရက်နေမှာတော့အိမ်တိုင်းအိမ်တိုင်းက
နော်ရက်ကွက်တိုင်းကြေးပါလိုက်တာတန်သုံးပြီးသပိတ်ပြီနော်ပြည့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 ်ကျွန်တော်စောင်းမကြဘူးကျွန်တော်တိုင်တုံးလူပါတယ်တစ်ဆက်ထဲမှာပဲကျွန်တော်တို့ဒီစုတောင်းတဲ့ကျွန်တော်နစ်ဆန်တရနေ့မှာကျွန်တော်တို့ Bigger Credit ဖြစ်တဲ့ကုမ္ပဏီကျွန်တော်စုတောင်းခဲ့ကြရတဲ့ Federal Democracy New Year တို့ရေရောဘုံအောင်ရမည်တို့ဒီလိုပဲကျွန်တော်ဒီမြန်မာနစ်တဲ့ကုမ္ပဏီဒီလိုမျိုးစုတောင်းကြရတဲ့နော်လူမျိုးကွန်ရက်ဆာမင်နာတွေမှာတပ်ပုံရိုက်နော်ယူလိုက်ပြီးတော့စုတောင်းကြရတဲ့အားဖြင့်နော်စုတောင်းတဲ့ပိတ်ကိုကျွန်တော်စောင်းမကြတဲ့လို့ကျွန်တော်တို့ဂျန်နဲ့ Life Factor တို့ကျွန်မနော်ကြည့်တယ်ဗျာအိမ်မက်ပေါ့ဗျာဘရောင်ပန်းတွေကျွန်တော်တို့ရှိကြမယ်ဘူပန်းတွေတခြားပန်းတွေအင်ပီလိုပန်းတွေပန်းတွေပြီးတော့ online ဆာမင်နာတွေမှာပေါ့ဒါကျွန်တော်တို့ sample strike ပေါ့ဗျာเนาะအဲ့ဒါမျိုးတွေလုပ်ကြဖို့အဲ့တော့ဒီတံပုံတွေတပိတ်စုတောင်းတပိတ်ပန်းတပိတ်တွေကျွန်တော်တို့ဆင်ွဲကြဖို့ဗျာနစ်ဆန်ပြည်ရင်ဒီဖြစ်ပါတယ်ဟုတ်ပါပြီဒါဆိုတကြံရက်လိုက်ပေါ့လေဘလို့လှုပ်ရှားမှုတွေလုပ်ရမယ်ဆိုတာကိုအချုပ်ပြန်ပြောပြပါအောင်ခင်ဗျာကျိုနဲ့ဒီအကြာပေါ့နော်34ရာတော့ကျွန်တော်တို့ဒီတာဆုံးအာဇာနည်အချင်းကြသူတွေကောင်းတွေ PDF ဒီလေးကောင်းတွေကိုထောက်ပံ့ကူညီပြန်ကြောက်ဖို့ဖြစ်ပါတယ်ခင်ဗျာအချက်နဲ့အတက်ကျွန်တော်တို့ဒီ15နဲ့16ကတော့ CDM သူတွေကောင်းတွေနဲ့စစ်ဘေးတစ်စစ်ဘေးရှောင်းပြည်သူတွေကိုကူညီကြဖို့ထောက်ပံ့ကြဖို့အားပေးကြဖို့ကူညီကြဖို့ဖြစ်ပါတယ်နောက်ဆုံး23ရက်18ရက်နေ့ကတော့ကျွန်တော်တို့တံပုံးပြီးတပိတ်ကျွန်တော်တို့ဘန်တပိတ်နဲ့စူတောင်းတပိတ်တိုက်ပွဲတွေကိုကျွန်တော်တို့လူမှုကွန်ရက်စာမျက်နှာတွေမှာကိုရဲကိုရွာကိုအိမ်တိုင်းမှာကျွန်တော်တို့ဆင်နွှဲကြကုန်ပါတယ်ကျွန်တော်တို့အကျိုးနည်းအားစပြီးတော့တောက်ချက်ပါတော့ကျွန်တော်တို့အတာဝိုးတပိတ်เนาะနေ့လိုက်ပဲတဲ့အတာဝိုးတပိတ်ကိုကျွန်တော်တို့ဆင်နွှဲကြဖို့ဖြစ်ပါတယ်ခင်ဗျအရင်အတန်တိတ်တပိတ်တွေတုန်းကစစ်ကောင်စီဘက်ကပြင်းပြင်းထန်ထန်ဖိနှိပ်မှုတွေလုပ်ခဲ့တယ်အခုတော့ဒီလှုပ်ရှားမှုတွေကထိခိုက်နိုင်ခြင်းများလားဘယ်လိုရှိလဲကျွန်တော်တို့စဉ်းစားပြန်ကြည့်ရတယ်ဒီပေပါကျွန်တော်တို့เนาะလူလူတင်နေတယ်များထိခိုက်နေတာကိုအနည်းဆုံးဖြစ်နိုင်တယ်ပါဒါစဉ်းစားခါရတယ်တစ်ဖက်ကလည်းတော်လန်ရေးကိုအောက်ပတ်တယ်ဖြစ်တယ်တကယ်ဖြစ်တယ်မှာပေါ့အဲ့တော့ကျွန်တော်တို့ဗျာအကြံမှာအတာအိုးသပိတ်လုပ်တယ်တန်ပုံးကြီးတယ်ဒါကျွန်တော်လူနဲ့ပေါင်းလို့ဆွေးနွေးလို့ရတယ်ပုံမှန်အကြံရိုးရအစံလိုက်ပတ်တဲ့ဟာဖြစ်တယ်နောက်လူမှုအရေးမှာလုပ်လို့ရတယ်ကျွန်တော်တို့နော်ဒီပေါ့နော်ဘန်သပိတ်ကိုစုတောင်းသပိတ်တွေဒါကျွန်တော်တို့ဒါပေါ့နော်နိုင်ရှိချင်ရပြီအင်မတန်မှာဟိုဒီနစ်ကိုအနေရဖြစ်နိုင်ခြင်းပဲပါတစ်ဖက်ကလည်းကျွန်တော်တို့ဒီ CDN နဲ့ PDF တွေဟလာတာဆုံးတဲ့အချင်းချင်းတွေ့ခေါင်းတွေပူဖို့ကူညီကြဖို့အားပေးကြဖို့ဆိုတာတော့လူတိုင်းသာဆောင်ရွက်နိုင်တယ်ဆောင်ရွက်နေတဲ့ကိစ္စတွေဖြစ်တယ်ကျွန်တော်တို့ဒီကြံမှာတအားအကျင့်မဖြစ်မနေလုပ်ဖို့လုပ်ကြဖို့ဆိုတော့ပူပြီးတော့လေးလေးနက်နက်တာတိုက်တွန်းကြည့်ဖြစ်တယ်ဒါကြောင့်လူတစ်ရက်လုံးဝလည်းဒါပါဝင်ကြမယ်လို့အပြေအဝါယူနေတယ်အနိုင်ဆုံးမဖြစ်မနေလုပ်ရမှာကတော့ကျွန်တော်တို့နော်စစ်ကောင်စီကဆောင်ရွက်နေတဲ့အပြော်တကြံမှာတွားပြီးတော့မပါဝင်ဖို့မပူပေါင်းဖို့အပိတ်ပေါက်ကြဖို့ဒါကတော့လူတိုင်းပါဝင်ဖို့လိုပါစစ်ကောင်စီကတော့တကြံမှာစီစီကကရှိနေပါတယ်ဆိုတာမျိုးသူတို့ဝါရဖြန့်ပြန့်တာနိုင်ခြင်းရှိတာပေါ့လေဒီပေါ်မှာရောပြည်သူတွေကိုစစ်ကောင်စီကလှုပ်လာနိုင်တဲ့ကိစ္စတွေနဲ့ပတ်သက်လို့ဗာပြောချင်လဲအဲ့တော့ဗျာကျွန်တော်တို့မြန်မာစကားပုံစုပေါ့နော်ဒီဂေါနီနာဂေါနောတာမနီနာတာမနီနောပေါ့နော်ဒီပလက်ချာရှိရပလက်ချာတော့စုပါပေါ့နော်အဲ့တော့စေယောစုရဲ့သူတို့ရဲ့နော်စေယောစုရဲ့ဒီတောက်တိုင်တွေရဲ့ပေါ့ဗျာသူတို့ပတ်သက်ရပတ်သက်ကြောင်းတွေကတော့ဒါလူကောင်းတော့ပါလိမ့်မယ်နော်အလုပ်ရမယ်ပေါ့ဗျာသူတို့လူစုပြရတယ်ကိုပွဲဖြစ်အောင်ပေါ့နော်ဖြစ်အောင်လို့ဟိုဒီလိုမျိုးတော့လုပ်နေတာကိုအခုဆိုရင်အလုပ်ရှင်တွေကိုတရားပြတယ်ပြောတယ်အလုပ်ဒီဝန်ထမ်းတွေကိုအပြစ်မနေမနေတည်းကိုခေါ်လာလို့ပဲ။ဒါသူတို့ကြိုးစားပြီမယ်ကျွန်တော်ဒီမှာတကယ်ဒီသူအစ်စ်အမှန်ကြီးရတော့ဒါနားလည်ပြီးတော့ပေါ့ပြီးတာ။အဲ့တော့စေယုံစုကလုပ်နေတဲ့ဒီပေါ်ပြအတူရောင်းနော်ကျွန်တော်တို့အမြဲတမ်းတားကြီးပြီးသားလေကျွန်တော်တို့ finance ဆိုရယ်သူက9000သားနေတဲ့လမ်းပေါ်မှာထွက်တယ်ပေါ့နော်။အမတိတာတော့ပေါ့တကယ်လူအစ်စ်နဲ့ဟိုမိစ္ဆာနဲ့ဆိုသူပွဲပြီးသားပါ။အဲ့တော့ကျွန်တော်တို့ကတော့ဟိုပို့ပြီးတော့ပေါ့နော်ဟိုတော့ချင်းချသွားတော့တကယ်ပြည်သူအစ်စ်မှန်နဲ့ဒီ CEO ဆို CEO ရဲ့တောက်တိုင်ဒီနေ့ကနော်ပို့ပြီးတော့တာတန်ကာလ9ရက်မှာနော်တန်ကာလကြီးမှာပို့ပြီးတော့လဲတာကျွန်တော်အချူနယ်မဲကွဲသွားတာပဲလို့ပဲကျွန်တော်ကတော့ဒါအဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ပါစစ်ကောင်စီလုံးမဲ့တချံကိုပါဝင်ဆင်နွှဲမဲ့သူတွေနဲ့အမှုပညာရှင်တွေကိုရောဗာများပြောချင်ပါတယ်ခင်ဗျအိုင်းနဲ့ပတ်သက်လို့ပြောရင်ပြည်သူတို့ကဒီအပေါ်မှာပေါ့နော်ဟိုကောင်းကောင်းကြီးဟိုသိရှိနေကြပြီဘယ်ဖွဲ့စည်းဘယ်လူပုဂ္ဂိုလ်ကတော့ဘယ်လမ်းကြောင်းဘယ်လမ်းကိုပါနေတယ်ပေါ့ဗျာဆိုတာမျိုးပေါ့နော်အဲ့တော့ပြောကြတာကတချို့ကလည်းနီးရတာကိုကြောက်ရတယ်။အဲ့တော့ကျွန်တော်တို့ကဟိုနီးရတာကိုကြောက်နေသူတွေတော့ဒီတော်တော်ရေးကဘယ်တော့မှပြီးမှာ။အဲ့တော့ကျွန်တော်တို့ကတော့ပြောချင်တာကတော့အဲ့ဒီနီးရတာကိုကြောက်တယ်ဆိုတဲ့သူတွေကလည်းဓာတ်လန်နေတဲ့အမှားအမှန်ကိုပဲရွေးချယ်နေပါလို့ပြောသူ။ဟုတ်ကဲ့။နောက်ဆုံးအနေနဲ့မေးချင်တာကတကြံရဲ့အထိပ္ပယ်ကကူးပြောင်းခြင်းမို့လေ။ဆိုတော့အခုကဆင်ရနာရှင်စနစ်ကနေကူးပြောင်းနိုင်မှုအတွက်တော်လန်ရေးဆင်နွှဲနေတဲ့အချိန်ဆိုတော့အခုတစ်နှစ်ကျော်လာချိန်မှာဘယ်လောက်ကူးပြောင်းနိုင်ခဲ့ပြီလို့တပိတ်ကောင်းဆောင်တယောက်အနေနဲ့ပြည်သူ့ကိုသတင်းစကားပါချင်ပါတယ်ခင်ဗျာတော်လန်ကြီးဆိုတာအကြောင်းလေးကိုခံလိုက်တာပဲတော်လန်လေဆိုတာအကြောင်းလေးကိုခံလိုက်တာနော်မပြောင်းရင်ဘူးလက်ရှိအနေနဲ့တော့ကြိုက်တယ်ဆိုရင်ကျွန်တော်တော်လန်မြန်မာမဟုတ်ဘူးကွာကျွန်တော်တို့လက်ရှိဒီလုပ်နေတဲ့ဒီအကြက်ဖက်စေုပ်စုရဲ့လုပ်ရည်တွေအာဏာသိမ်းမှုတွေကိုမကြိုက်လို့တော်လန်ကြီးဒီနေ့ပြန်လာကြောင်းလေးအောင်လုပ်နေတယ်အဲ့တော့ဘယ်ထိရောက်နေလဲနံပါတ်1တေးကြတာကတော့တစ်နှစ်သာကြော်သွားတယ်ဗျာစေုပ်စုရဲ့အာဏာသိမ်းမှုလုံးဝမအောင်ဘူးသူကဒီတိုင်းမျိုးလက်နက်အားကိုအင်အားအားကိုပြီးဥချုပ်ကိုတွူးစားကြတယ်
ုချုပ်ပြရမလားလို့သူတို့သားခဲ့တာ။ဥပချုပ်မရလားလုံးဝမရ။ဒီနေ့တည့်ရတနာကြီးမှာသူပြည်နေမဖြစ်ဘူး။သူတိကျအောင်သူကြံချို့ဖို့ကြိုးစားတယ်ဖြစ်မလား။ sorry ပဲဖြစ်မှာမဟုတ်။သူကလည်းကျွန်တော်တို့ရဲ့လူလူချမ်းမှုတွေကိုတားဆီးနိုင်မှုကြိုးစားတယ်လုံးဝမတားဆီးခဲ့ဘူး။ကျွန်တော်တို့က silence fight လို့ပြောကြည့်တယ်သူကမဖြစ်သေးဘူး။ I'm kidding. သူကတပိတ်ကြီးလမ်းမထက်မှာမရှိသေးဘူး။အခုတပိတ်ကြီးနေတိုင်းရှိတယ်။အဲ့လားအတူတူဒီတဲ့ကန်ကုကန်တော့တဲ့ PDF ပြီမပေါ်သေးဘူး PDF ပြန်တနည်းနဲ့တနည်းပို့ဖို့အားကောင်းတာပြောချင်တာကြေကြတာကျွန်တော်တို့တော်လန်ကြီးကစစ်ကောင်စီစစ်အုပ်စုရဲ့လက်နက်အားကိုအနိုင်ကျင့်ပြီးတော့တိုင်းပြည်ကိုချုပ်လို့ရဆိုတဲ့အခါဒီလုံးဝလက်ပြမကြဘူးဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့ကအကောင်းဆုံးတက်တည်ကြခဲ့ပြီစစ်အုပ်စုဒီတိုင်းပြည်ကိုလုံးဝအုပ်ချုပ်ခွင့်မရဘူးဆိုတာကျွန်တော်တို့တက်တည်ကြခဲ့တာဒီနေ့တာဒါကြောင့်မို့ကျွန်တော်တို့ကဒီတိုင်းဆက်ပြီးတော့သွားရမယ်ဆက်ပြီးတော့ညုံရမယ်ဆိုရင်ကျွန်တော်တို့ပျော်လင့်တဲ့ဤသူအာနာဤသူနောက်ဝဲရောက်ရှိရေးဆိုရဲဒီဝိတခုကျွန်တော်တို့ဆက်ပြီးတော့ညွှန်နိုင်မှာဖြစ်တယ်။အဲလိုညွှန်ဖို့ဆိုရင်လည်းကျွန်တော်တို့ကဤသူလူလူတည်းရဲ့လုံးဝပါဝင်ပူပေါင်းကြဖို့ဆက်ပြီးတော့ကျွန်တော်ညီညီညွတ်ညွတ်နဲ့ဆက်ပြီးတော့ညုံကြအောင်လုပ်တယ်။အဲကြောင့်ကျွန်တော်ဤသူလူလူကိုအမြဲတမ်းတိုက်တွန်းလိုတာကျွန်တော်တို့လူများများဝင်တွန်းရင်ဒီတော်တန်ကြီးကမြင်မြင်ကြီးပြပါလေ။ဒီတော်တန်ကြီးကကိုနဲ့ဆိုင်တယ်ကိုရဲ့တော်တန်ကြီးလို့ခံယူမှာကိုနဲ့ဆိုင်တယ်လို့သတ်မှတ်ပါတော်လည်းရည်ကြီးကိုမြေမြန်ရောက်ပါလိမ့်မယ်လို့ပြောဆိုတယ်ဟုတ်ကဲ့ပါအခုလိုပြည့်ပြည့်စုံစုံဖြစ်ကြပေးတဲ့အတွက်ကိုတေစာဆန်းကိုမြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာ